အရင်ဆုံးပေါ့နော်အမဒီဗီဒီယိုလေးကိုလုပ်ဖြစ်တာကြတော့ဒါကိုတူတာ congratulation ပါနော် congratulation နော်ဒါမင်းအောင်မ exam ဖြေပြီးတော့เนาะအောင်မြင်သွားတယ်ဆိုတဲ့အခါကျတော့ဒီနေ့အမကူတာ interview လုပ်တဲ့ဒီ session မှာဆိုလို့ရှိရင်တော့သူတွေအတွက်အကျိုးရှိမလဲလို့ဆိုလို့ရှိရင် PMP ဖြေဆိုဖို့ပြင်ဆင်နေတဲ့အကြောင်းသားတွေနောက်ပြီးတဲ့အခါကျတော့ဒီ oil and gas industry မှာလုပ်နေတယ်ပေါ့နော်လုပ်နေတဲ့ဒီသူတွေအတွက်ပေါ့နော်ဥမာ UAE ကိုလာခြင်းတဲ့သူတွေသူတို့ဘယ်လိုမျိုးပြင်ဆင်သင့်လဲစတဲ့ဟောပေါ့နော်အဲဆို PMP အကြောင်းသားတွေအတွက်ကောဒီ oil and gas industry ကဒါလူငယ်တွေအတွက်ကောပေါ့နော်အကျိုးရှိမယ်လို့တော့အမှားယူဆပါတယ်ပေါ့နော်အဲဆိုနံပါတ်1အနေနဲ့ပေါ့နော်ဒါကိုတူရာအနေနဲ့ PMP ဖြေဆိုခဲ့တဲ့အတွေ့အကြုံပေါ့နော်အဲဆိုအမ message မှာတော့ပြောနေတယ်နော်ပြောထားတယ်ခုနကပြောရှိအမိကွန်းတွေကနည်းနည်းရှုပ်တယ်ပေါ့နော်အဲဆိုတော့အဲ့ဘယ်လိုမိကွန်းနေမေးလဲပေါ့နော်ဘယ်လိုအတွေ့အကြုံတွေရှိခဲ့လဲဆိုတာနံပါတ်1အမတစ်ချက်လောက်ဖြေပေးပါအောင်နော်ကျွန်တော်တို့ဒီပထမတော့PMP ဆောင်းမကန်နဲ့ထိုင်လိုက်တဲ့အချိန်မှာဆောင်းမကန်နဲ့အမားတို့ပြောထားသလိုပဲနော်မိကုန်းနေရစ3-4ခုလောက်မှာသူကပူထိုးပြီးတော့ဘာမှမသိဘူးပေါ့နော်ပြီးတော့ကျွန်တော်တို့စိတ်ထဲမှာတစ်ခုပြင်ဆင်ထားမှာကျွန်တော်တို့ဘယ်လောက်ပဲ practice လုပ်ခဲ့ပြီးဖြစ်တော့နော်မိကုန်းဘယ်နှစုံမဲ့ practice လုပ်ခဲ့ခုဘက်မှာလာမဲ့မိကုန်းတွေအကုန်လုံးဒီ unseen နေဆိုတဲ့ဟာကိုယ့်ရဲ့စိတ်ကလက်ခံတာမဟုတ်ဘူးကိုကဒီဘက်မှာကိုပြင်ထားတဲ့အထက်ကပါမှာပဲငါမိကုန်းအခု1000လောက်ကြည့်ထားတယ်အခု2000လောက်ကြည့်ထားတယ်ဒီမိကုန်းတွေကနေပါမှာပဲဆိုတော့အတွေးနဲ့ဝင်သွားရင်အဲ့အတွေးကကိုယ့်ကိုပြန်ပြီးဒုက္ခပေးနေမယ်ဆိုတော့စိတ်ထဲမှာလုံးဝပြင်ဆင်ထားမှာ concept တစ်ခုပဲစိတ်ထဲမှာထည့်ထားရမယ်စိတ်ထဲမှာမှတ်ထားရမယ်ပေါ့နော် concept တစ်ခုပဲစိတ်ထဲမှာတိတ်ချပြင်ဆင်ပြီးသွားရမယ် theory ကိုပဲခေါင်းထဲမှာ digest လုပ်ပြီးသွားမယ်လာတဲ့ unseen question ကိုဖြေမယ်ဆိုတော့ exam preparation mindset ပေါ့မှာအဲ့ဒါတော့ပထမဆုံးကျွန်တော်စပြောချင်တာ exam preparation mindset ဆိုတော့ဒီ exam မှာဘာဒီဘယ်လိုမေးခွန်းတွေမေးလဲဆိုတော့ဒီတစ်ခေါက်မှာတော့agile ကိုအရင်မေးတယ်ပေါ့နော် agile မေးခွန်းတွေကဖတ်လိုက်ပြီးတစ်ခုပြီးတစ်ခုကိုတော့ဖတ်လိုက်ပြီး agile after agile ပြောရအောင်မထွက်ဘူးသူကနောက်ဆုံးပြောရမထွက်ဘူးပေါ့နော်agile ပြောရမထွက် agile ကိုအရင်မေးတယ်ပေါ့နော်agile ကိုအရင်မေးတယ်ဆိုတော့agile နဲ့ပတ်သက်ပြီးတော့အများကြီးမဟုတ်ဘူးလက်ပတ်ပြီးဒီ iteration တွေနဲ့ပတ်သက်ပြီးတော့မေးတယ်မေကုန်းတွေတည်တယ်ပေါ့နော်မေကုန်းတွေတည်တယ်ပြီးတော့ရင်ဒီ product owner ကိုဘယ်လိုခိုင်းမလဲ product owner ကိုဘယ်လိုခိုင်းမလဲနောက်ဆုံး direction ကတော့အဲ့လိုပဲသွားနေတာပဲပေါ့နော်အဲ့လိုပဲသွားနေတာပဲဆိုတော့ဘယ်လိုမေကုန်းတွေမေးလဲဆိုတော့အရင်အမှတ်မိတာများတော့ agile နဲ့ပတ်သက်တဲ့မေကုန်းတွေတော်တော်မေးတယ်agile နဲ့ပတ်သက်တဲ့မေကုန်းတွေတော်တော်မေးတယ်ပြီးတော့ဒီ risk နဲ့ပတ်သက်ပြီးတော့ဒီ drag and drop တခုပဲပါတယ် drag and drop တခုပဲเนาะအမတို့တင်းအောင်ကဒီ share လုပ်လိုက်ပါသေးတယ်အမတို့ဒီ group ထဲမှာပေါ့เนาะအမတို့ page မှာလည်း share လိုက်တယ်သူက drag and drop အဲ့အောင်တဲ့ဆောင်းဝဲအောင်တဲ့တယောက်ပေါ့เนาะသူ share လိုက်တာက drag and drop ဆက်ပါတယ်ပေါ့เนาะသူကအဲ့မှာကြတော့တခုပဲပါတာပေါ့เนาะ တခုပဲပါတယ်သူကမေးပြီးတော့ calculation တပုံးမှမပါဘူးcalculation တပုံးမှမပါဘူးတယ်နော် calculation တပုံးမှမပါဘူးအဲ့အပြင်အရင်တော့ဆိုရင်ဟိုတော့ကျွန်တော်တို့ဒီ full length 1 2 3 4 5မှာဆိုရင်ဒီ C ဟိုပေါ့နော် SPI တို့SPI နေပေးထားတယ်ပြီးတော့ဒီ project တွေနောက်ကျနေလားစောနေလားဒါတွေ interpret လုပ်ခိုင်းတဲ့အခါအနည်းဆုံး2ခု3ခု full length 1 to 5မှာအဲ့ question မပါတဲ့ full length မရှိဘူးဒါပေမဲ့ဟိုမှာ exam မှာမပါဘူးမှာမပါဘူးเนาะဆိုတော့ဒီမေကွန်းတွေက flow ကလေတော်တော်လေးကိုတစ်စစ်ချိုးချင်းလိုမျိုးချင်းသွားတယ်ပေါ့နော် people မှာကတော့ဒီအဓိကသူ people မှာတော့အဓိကတည်တာတော့လူတွေအမှားလုပ်တယ်အဲ့အမှားတွေကိုဘယ်လိုမျိုးပြန်ပြီးတော့တက်မှတ်ပေးရမလဲပေါ့နော်အမှားတွေကိုဘယ်လိုမျိုးပြန်ပြီးတက်မှတ်ပေးရမလဲအဲ့လိုမျိုးဆိုတော့ဒီကျွန်တော်တို့ study hall full length 5ဆုံး mini exam အခု20နဲ့ပြီးတော့ကျွန်တော်တို့ exam preparation အခု200တဲ့ကနေတိုင်းရိုက်ပြီးလာတဲ့ဆိုတဲ့ question မရှိဘူးဒါပေမဲ့ theory ကြောရိုးပေါ့နော် theory ကြောရိုးယူပြီးမေးသွားတာတော့ theory ဒီ question ဖတ်လိုက်ရင်ဟိုဘက်က theory နဲ့ကြောရိုးလုံးဝသွားတူနေတာကတော့ဟိုလောက်ကျွန်တော်တို့သွားတူနေတယ်မှာ
30% ပေါ့နော်30% 40% လောက်ပါတူတယ်ကြော်ယူပါပေါ့နော်40% ထပ်တာမှာကြော်ယူမတူဘူးကို30% လောက်ပဲကြော်ယူမိကုန်းကြော်ယူတူတာ30% လောက်ပဲကြော်ယူကတူတာတို့ကျွန်တော်ခံစားမိတယ်ခံစားမိတယ်အဲ့ဆိုတော့အမတို့ဒီ exam ဖြေတဲ့ခါကျတော့အမတို့အခုကိုတူရာဆိုလို့ရှိရင်မိကုန်းเนาะအမပြောတဲ့ဟို2000နီးပါးကိုကြည့်ခဲ့တယ်ပေါ့နော်ကြည့်ခဲ့ဆိုတော့ဟိုကြည့်ခြင်းအပြင်လဲဒီ format တွေမေးနိုင်တဲ့သူရဲ့ scenario base တွေဒါတွေကတော့အထောက်အကူကတော့အမတို့ပြုခဲ့တာအများကြီးပြုတယ်ပေါ့နော်ဒါပေမဲ့ဖြစ်နေကြည့်ရမယ်ဒါပေမဲ့တစ်ခုကြည့်အားကြတော့အဲ့လိုမေးကုန်းဒီ study hall ဒီခုနအမပြောတဲ့ဒီ full length ပေါ့နော်ဒီ full length ကဒီခုကြည့်ခဲ့တဲ့မိကွန်းဒီ2000နီးပါးက directly လာတယ်ဆိုတာတော့မဖြစ်နိုင်ဘူး direct မလာဘူးပေါ့နော်ဟုတ်တယ်ဒီဟာနဲ့ပတ်သက်ပြီးတော့လည်းကျောင်းသားတော်တော်များအမမေးလေးရှိတယ်ပေါ့နော်ဒီမိကွန်း direct ပါလားဆိုတာအမလည်းအမြဲတမ်းပြောဖြစ်ပါတယ်မိကွန်း2000ဆိုလို့ရှိရင် is လုံးဝအမတို့ uniquely question ပေါ့နော်လုံးဝ unique ဖြစ်နေတာကိုကအမတို့ဒီတင်တန်းမှာတော့ပေါ့နော်အမြဲတမ်းကျောင်းသားတိုင်းကိုပေါ့နောက်မှတွေ့ရတဲ့တိုင်းကိုအမပြောတော့ပြောဖြစ်ပါတယ်ဟုတ်ပါတယ်နော်အဲဆိုတော့ဒီအထောက်ကူကတော့အများကြီးပြုတယ်ဒီလိုမျိုးကြီး question right ပြီးတော့လာမှာတော့မဟုတ်ဘူးအဲဆိုအခုကိုတို့ကပြောသလိုဆိုလို့ရှိရင်အချိုင်းတော်တော်ပါတယ်ဟုတ်တယ်အမဟိုတစ်ခါတော့ကလည်းဒီဟိုပါပေါ့နော်ဟိုအောင်သွားတဲ့တယောက်ပေါ့နော်သူပြောတာလည်းအဲ့လိုပဲဒီအကြိုင်းကတော်တော်များများပါတော့တွေ့ရတယ်ဆိုတော့ okay ပါ။ခုနကကိုသူကပြောသလိုဆိုလို့ရှိရင်တော့ဒီ calculation မပါတော့မှန်နေပေါ့နော် calculation ရတယ်မပါတော့ညားလဲပေါ့နော်ဖြစ်မနေကြည့်ရမယ် calculation တွေတော့အမတို့မလွတ်စေချင်ဘူးကြည့်ပါနော် okay ဆိုတော့ကိုကအမကိုတခါမေးခွန်းမေးတာအမဟိုဖြစ်တယ်လေမှတ်မိတဲ့လောက်က exam အခုကိုတို့ကကြတော့ဘယ်မှာဖြစ်ရဒူဘိုင်းမှာဖြစ်ရလားအဘူဒါဘီမှာဖြစ်တာအဲ့ဆိုအခန်းထဲမှာဒီ exam ခန်းထဲမှာအမတို့ experience တွေတစ်ချက်လောက်ပေါ့နော်သူစာရွက်တွေပေါ်ပင်နေပေးတယ်ဟုတ်တယ်နော်ဒါအချိန်ရှိလားအမတော့ advice အမြဲတမ်းပေးရှိတာတော့ရောက်တဲ့ခါကျ calculation လို့ချရေးပါတော့အမလို့ပြောလို့ရှိတယ်ဆိုတော့လေအချိန်ဒီဘက်ကလေဒီဘက်ကဟိုပါတော့ဒီကာချာပဲပြောပါဘောနော်ဒီဘက်ကကာချာကကြတော့ဒီဟိုရိုင်းတင်းတင်းချက်တော့မဟုတ်ဘူးသူကဒီစာရွက်ပေးတယ်စာရွက်ကဟိုကျွန်တော်တို့ A4 စာရွက်မပေးဘူးဟိုသူကပြန်ပြီးတော့ဟိုရေးလို့ရတယ်ဖြတ်လို့ရတယ်ဘာတော့ A4 စာရွက်နဲ့ဆိုရင်မိကုန်းနေရေးပြီးယူသွားမှဆိုလို့ထင်တယ်မိကုန်းချရေးပြီးဟိုအချိန်ပိုရင်မိကုန်းနေချရေးပြီးယူသွားမှဆိုလို့သူပြန်တဲ့အချိန်မှာအဲ့စာရွက်ပေါ့နော်ဟိုပြန်ပေးရတယ်ကျွန်တော်ကတော့ရောက်ချင်းဘာချရေးလိုက်တယ်ဆိုအချိုင်းမှန်တဲ့ first ကို၄ချက်ကိုချရေးလိုက်တယ်အချိုင်းမှန်တဲ့ first ကို၄ချက်ပေါ့နော်အချိုင်းမှန်တဲ့ first ကိုဒါမှမမေးဘူးအဲ့မမေးဘူးဒီလားပါokay ပါဟိုအချိုင်းမှန်တဲ့ first ကို၄ချက်ချရေးလိုက်တယ်ပြီးတော့ဒီ EVM calculation တွေချရေးလိုက်ဒီဟာပဲဒီတော့ရှိတယ်ပေါ့နော်ဒီရိုင်းမတင်းချက်ဘူးဆိုတော့မေကွန်60ပြည့်တဲ့အချိန်မှာမေကွန်60ပြည့်တဲ့အချိန်မှာပေါ့နော်မေကွန်60ပြည့်တဲ့အချိန်မှာတော့သူမေ break ယူမလားဆက်သွားမလားမေးတယ်ကျွန်တော်အဲ့ဒါကိုမသိဘူးဒီလားပါဟိုကျွန်တော်ဟိုဟာလေးပြောခဲ့တယ်နော်ဟိုမေကွန်ဟုတ်ဟိုဟာလေးကျွန်တော်အမပြောတာဟုတ်တယ်ကျွန်တော်ဟိုဟာလေးဟိုအချိန်မိနစ်90ပေါ့နော်90ကျရင်သူတို့ remind တက်မယ်ထင်တာဟိုသူကမေကွန်60ပြည့်ရတယ်သူ remind တက်တယ်ပေါ့နော် remind တက်တယ်ရှူမှာဟုတ်အဲ့ဟာသူတစ်ချက်ပေါ့နော်ဟိုအမပြောထားတယ်မှန်တယ်ဟိုဟာလို့15မိနစ်နဲ့60ပြည့်ဟုတ်တယ်နော်ဒီကိစ္စအမတော်တော်များ confuse ကြတယ်ဟုတ်ကဲ့ပါဟုတ်အဲ့တော့ဟိုပါပဲကျွန်တော်တို့ဒီ time management ကတော့တော်တော်လေးလုပ်ရတယ်တော်တော်လေးလုပ်ရတယ်ဆိုတာကျွန်တော်မိကုန်းဟို study hall ပေါ့နော် study hall full length နေကျွန်တော်တော်တော်လေးဟို preparation လုပ်ခဲ့တယ်မိကုန်းအရှိတွေပေါ့နော်ဟိုအချိန်နဲ့တပြေးညီဖတ်နိုင်အောင်ပြင်ဆင်ခဲ့တယ်ဒါပေမဲ့လည်း exam ကိုတကယ်ရောက်တဲ့အချိန်မှာ panic ကအနည်းနဲ့အများရှိတယ်ဆိုတော့ကိုအပြင်မှာပေါ့နော်အပုပ်ထောင်တော့တကယ်လုပ်ခဲ့တဲ့အကျိုးကျေးဇူးကအဲ့မှာ time management မှာသွားပြီးတော့ effective ဖြစ်တယ်ဘာလို့ effective ဖြစ်လဲဆို keywords တွေရှာတဲ့အချိန်မှာ keywords တွေရှာတဲ့အချိန်မှာတကယ် effective ဖြစ်တယ်အမှဆိုတော့ကျွန်တော်တို့မိကုန်းဟိုပြီးရင်မိကုန်းတစ်ခုကိုဖတ်လိုက်တယ်တယ်ပေါ့နော်ဟိုမိကုန်းတစ်ခုကိုဖတ်လိုက်တယ်ဟိုခါကလေးကြာရင်မိကုန်းကဘဲကိုအဆရှာမရသလိုဖြစ်သွားတဲ့ဟာမျိုးဆိုရင်ဟိုပါပဲ marking တစ်ချက်ထောက်ခဲ့လိုက်တော့ပေါ့နော်
flat ထိုးခဲ့လိုက်အကောင်းဆုံးလို့ထင်တဲ့ဟာတစ်ခုဖြေခဲ့လိုက် flat ထိုးခဲ့လိုက်ဒီမှာကျတော့ exam မှာနောက်ထပ်အတွေ့အကြုံပေါ့နော်ခါတဲ့အတွေ့အကြုံကိုပဲပြောရမှာပေါ့ခါတဲ့အတွေ့အကြုံကိုပဲပြောရမှာဘာလဲဆိုတော့ကျွန်တော် study hall ဖြေတယ်အမှားဆိုတော့ expert question တွေကတော့လေပေါ့နော် expert question တွေကတော့လေကျွန်တော်တို့ difficult question လောက်အထိကို full 1 2 3 4 5 ဟာ expert question တွေကတော့လေကျွန်တော်တို့answer နှစ်ခုကိုကျွန်တော်တို့ eliminate လုပ်နိုင်တယ် keywords တွေကိုရွေးပြီးတော့ပဲဖြစ်ဖြစ် scenario ကိုရွေးပြီးတော့ပဲဖြစ်ဖြစ် eliminate လုပ်နိုင်တယ်မနေ့ကကျွန်တော်တွေးခဲ့တဲ့အတွေ့အကြုံမှာတော့အဲ့လိုမျိုး eliminate လုပ်ဖို့ keywords နဲ့လည်း eliminate လုပ်လို့မလွယ်ဘူးပေါ့နော်ပြီးတော့ဒီကျွန်တော်တို့ဒီအရင်ဆုံး root cause ကိုရှင်းနားလဲအောင်လုပ်မလားပြီးတော့အဲ့သက်ဆိုင်ရာ document တွေ review လုပ်မလား action ယူမလားအဲ့ approach နဲ့သွားရင်လည်းအကုန်လုံးက action တွေပဲပေးထားတာaction တွေပဲပေးပြီး action တွေရယူရွေးခိုင်းတာဆိုမနေ့ကကျွန်တော်အမှန်တမ်းပြောရင်တော့ဝက်လောက်ပေါ့တော့ဝက်လောက်ရောက်တဲ့အချိန်မှာငါအောင်ဝမလားဆိုတဲ့အတွေးကခေါင်းထဲကိုအရင်ဆိုးမိုးသွားပြီဒီပေါ့နော်အဲ့အတွေးရတယ်မနေ့ပြန်ဖြောက်ရတယ်ဘာလို့ကဲဘာဖြစ်ဖြစ်လုပ်မယ်ဒီအောင်ပြီးရဲ့အထိထိုင်မယ်ဆိုတော့မနေ့ကကျွန်တော်နောက်တစ်ခုသတိထားမိရတော့ကျွန်တော်ဘေးသားမှာထိုင်နေတယောက်ပေါ့နော်သူလည်းအဲ့လိုမျိုး PNB ထားဖြေတာပဲသူပဲဒါဖြေပြီးတော့ခဏလေးနဲ့ကောက်ဖတ်ပြီးထွက်သွားgive up လုပ်လိုက်တာ give up လုပ်လိုက်တာပေါ့ give up လုပ်လိုက်တယ်အမအဲ့ give up လုပ်တဲ့ mentality ပေါ့နော် give up လုပ်တဲ့ mentality ကကျွန်တော်ကိုယ်တိုင်လည်းခြုံနေဘူးပဲဘာမှခြုံနေဘူးလဲဆိုတော့ကျွန်တော် full length 2မှာပေါ့နော် full length 1ကိုဖြေတယ်ဖြစ်တယ် full length 1ကိုဖြေတယ်ကျွန်တော်2ဖြစ်တယ် full length 2ကိုဖြေတဲ့အချိန်မှာခေါင်းကလည်းဘလို့က catch up မလုပ်နိုင်တော့ဘူးဖြေခဲ့တဲ့ဖြေအကုန်လုံးကလည်းမှားမယ်ကြီးပဲဖြေနေတယ်ဆိုတဲ့အချိန်မှာကျွန်တော် full length 2ကိုကျွန်တော်ဖြေနေနဲ့ကောက်ပြီးတော့ give up လုပ်လိုက်တယ်အမကိုကျွန်တော် inform လုပ်တယ်နော်အမကြီးကျွန်တော်ဒီလိုဖြစ်တယ်ကျွန်တော် give up လုပ်လိုက်ပြီအမမဟုတ်ဘူးကဲနားလိုက်နားပြီးမှပြန်တော့ပေါ့နော်ပြောရဲဆိုတော့အဲ့လိုမျိုး exam ဖြေနေရင်တန်းတန်းမှာconfidence တွေထိုးကြလာတာမျိုးပေါ့နော်give up လုပ်ချင်စိတ်မနေ့ကျွန်တော်ဆိုလည်းပေါ့နော်မေကုန်း80 80လောက်မှာဖြေတဲ့ question တွေကတကယ်ရမ်းကျုံအစိမ့်ရောက်သွားတယ်တော်လေးကိုပေါ့နော်မလွယ်ဘူးနော်မလွယ်ဘူးအရှင်လေးလေးခုလုံးပေးထားတာဟုတ်တယ်အမနားလေဟုတ်တယ်အရှင်လေးလေးခုလုံးပေးထားတယ်ပြီးရင်အဖြေတွေကလည်းရှေ့ကြီးပဲ keywords ကလည်းရှာလို့မရဘူးပေါ့နော်အဲ့လိုကျွန်တော် elaborate တို့empower တို့အဲ့လို keywords တွေပေါ့နော် keywords တွေကတော့ကျွန်တော်တို့အမcirculate လုပ်ထားတဲ့ mindset ပေါ့နော်အဲ့ mindset တွေက keywords တွေကတော့ကျွန်တော် I had ရစေခြင်းပဲပေါ့နော်ဘာလို့လဲဆိုတော့တကယ်တမ်းနောက်ဆုံးရှာတဲ့အချိန်ကျရင်ဒီကအဖြေတစ်ခုလုံးတကယ်မဖတ်နိုင်လို့အချိန်ကျရင်ကျွန်တော်တို့ keywords နဲ့ပဲကျွန်တော်တို့ဆုံးဖြတ်ရအောင်ပဲနော်ကျွန်တော်တို့only အမပြောတယ်ဟုတ်ဘူး only ပါရင်ရှောင်းပေါ့နော် only ပါရင်ရှောင်းဆိုရင်ဟုတ်ပြီရှောင်းနေအဲ့လိုမျိုးပေါ့နော်ဖဲ keywords တွေနဲ့ပဲမနေ့ပြန်ဖယ်ရတဲ့ approach ကိုသုံးရတယ်ဆိုတော့ time management ဘယ်လိုလုပ်ခဲ့လဲဆိုတော့ပဲကျွန်တော်အပြင်မှာအချိန်လေးကျင့်သွားတဲ့အတွက် time management exam မှာထူးထွေပြီးတော့ manage လုပ်เสียရမလို့အပြင်မှာတော့ကျွန်တော်အသေးအတန်လေ့ကျင့်ခဲ့တယ်ပြင်ဆင်ခဲ့တဲ့အတွက်စောက်ပွဲမှာဒါပေမဲ့ပထမဆုံးမေကုန်း60ကိုမိနစ်80နဲ့85မိနစ်ချာမှာပြီးအောင်လုပ်မယ်ပေါ့နော်85မိနစ်နဲ့80ချာမှာပြီးအောင်လုပ်မယ်အဲ့ထက်ဘယ်လိုမှအပိုမပေးဘူးဆိုတော့ mindset ကိုကိုယ့်အကိုထားတယ် question ကိုဖတ်လိုက်တယ်နှစ်ခေါက်သုံးခေါက်လောက်လဲသွားပြီဆိုရင် flat ပဲပြခဲ့လိုက်တယ်ထင်တဲ့ပေါ့နော်အကြိုက်ဆုံး keywords လုံးပြီးပဲထားတယ်ဟုတ်ပါနော်အဲ့ဆိုကိုတို့ကခုနပြောသလိုကွာဒါ stamina ကိုလုတ်ခဲ့တာပေါ့နော်ခုနကဒီပြောလိုက်တဲ့ကိုနဲ့ဘေးကတယောက်က give up လုပ်သွားတယ်နော်အဲ့ဆိုဒီလိုမျိုးမဖြစ်အောင်ဆိုလို့ဒါကိုတူရာအနေနဲ့လုံးဝဒီ full length ကို4နာရီတီတီကိုကိုတူရာဆိုလို့ရှိရင်9တရားလေထိုင်ခဲ့တာနော်ဒီထိုင်တဲ့အခါဆိုရင် stamina ကိုတိစောက်ထားတဲ့အခါကျတော့အမတို့ဒီလိုမျိုးမဖြစ်တော့ဘူးပေါ့နော်အရင်ကအဲ့ဆိုတော့ဒါမိကုန်းနေရလဲဒါခုနကိုတူရာပြောတဲ့အတိုင်းဆိုလို့ရှိရင်အမအနေနဲ့ပြောခဲ့တယ်ဒီဘယ် keywords တွေမဖြစ်မနေဘယ်လိုကြည့်ရမလဲမိကုန်းနေအရင်ရှုပ်လာတဲ့ခါကျတော့
ကိုကအဖြေကိုလုံးဝစဉ်းစားမရတဲ့အချိန်ကြတဲ့ခါကျတော့ကိုနားလည်ကြတဲ့ keyword ရှိတဲ့အဖြေကိုပဲကိုရွေးခဲ့တယ်ဟုတ်တယ်နော် ဟုတ်ပါဟုတ်တယ်နောက်ဆုံးတော့ keywords နဲ့ပဲ ဟုတ်တယ် ဟိုကဖမ်းရတဲ့အနေအထားမျိုးရောက်သွားတာပေါ့နော် ရောက်သွားတာပေါ့နော် ဟုတ်ကဲ့ဟုတ် โอเคအဲ့ဆိုဒါ exam မှာဖြေရတဲ့ဒီမေးခွန်းကကိုကျူတာအတွက်ဆိုတော့ AI အရေးများတယ်မေးခွန်းကဒီအမားတို့ဒီတယောက်နဲ့တယောက်ပေါ့နော် exam ဖြေဆိုတဲ့အကြောင်းသားတွေမှာမေးလိမ့်ရှိတဲ့မေးခွန်းတွေကတယောက်တယောက်မတူကြအောင်တချို့ကြတော့ difficult တွေပဲများတယ်တချို့ကြတော့ moderate တချို့ကြတော့အဲ့ပုံမူတည်ပြီးတော့လေအမားတို့အောင်ချက်တွေကကွဲကုန်တာဆိုတော့ကိုကျူတာဆိုရင်တော့အမားထင်တယ် is almost difficult လာမသိဘူး ဟုတ်တယ်ဟိုကျွန်တော်တို့ဒီဟိုပါတော့အဲ့ဟိုပါလေကျွန်တော်တို့ဟို simulation exam တွေဖြေရပေါ့နော် full length တွေဖြေတဲ့အချိန်မှာကျွန်တော်ပထမဆုံး full length 1တော်တော်အဆင်ပြေတယ် full length 2မစိုးဘူးပေါ့နော်ဟိုပထမအတက်မှာ fail ဖြစ်တယ်ဒုတိယအတက်ပြန်ဖြေတဲ့အချိန်မှာအဆင်ပြေတယ် full length 3ကိုတန်းသွားတဲ့အချိန်မှာလည်းတခါတည်းပဲ one shot ပဲအဆင်ပြေတယ်အချိန်ကလည်းကျွန်တော်3နာရီခွဲလောက်ပဲယူပဲပေါ့နော်အဆင်ပြေတယ်ဒါဆိုအဆင်ပြေတယ်ထင်ပြီးတော့ full length 4ကိုတက်လိုက်တဲ့အချိန်မှာ full length 4ကကောင်းကောင်းကွဲတယ်ဟိုဘာတွေမင်းတို့မီးမှန်းလည်းမသိအဲ့လိုအနေထားမျိုးကြောက်သွားတယ်ဆိုတော့ပြန်ကြည့်တော့အဲ့လိုဟိုလုံနေနေစိတ်သက်ကြတာပေါ့နော်ဟိုဘာဖြစ်အမဟိုအများကြီးကျွန်တော် motivation အများကြီးပြန်တွဲတင်ပေးပါတယ်နော်ဟိုအမ motivation ပြန်ပေးလို့လည်းပြန်ပြီးတော့ပေါ့နော်ဟိုလဲတဲ့နေရာတွေပြန်ထလာတယ်ဆိုတော့ကျွန်တော်အဲ့မှာပြန်ကြည့်လိုက်တော့လေဒီ full length 4တို့ full length 5တို့မှာပါတဲ့ numbers of expert question မတူဘူးတိလားမ full length 4မှာ expert question 68ခုကျော်ပါတယ်ဆိုတော့အဲ့လိုမျိုးစာမွေးမှာကျွန်တော်တွေ့တဲ့ question တွေကလည်းမရှိဘူးဆိုရင်အဲ့လိုမျိုး difficult နဲ့ expert ကြားမှာရှိမယ်လို့ကျွန်တော်ကတော့သုံးသပ်တယ်ပေါ့နော်သုံးသပ်တယ်ပေါ့နော်ကျွန်တော်အဲ့လိုသုံးသပ်တယ်ဘာလို့လဲဆိုတော့ဟိုမေကုန်းဖတ်လိုက်တဲ့အချိန်မှာတချို့ပုံစံတွေကြည့်လိုက်တာနဲ့အဖြေတန်းသိတယ်မေကုန်းဖတ်လိုက်တာနဲ့အဖြေတန်းသိတဲ့အနေအထားမျိုးတွေပေါ့နော်အဲ့လိုပုံစံမျိုးကဘယ်ကြမှာကျွန်တော်ကြုံလဲဆိုတော့နောက်ဆုံးပြီးကနေအပုံ20လောက်မှအဲ့လိုမျိုးဟာပုံ20စတိုက်ဝင်အပုံ20ပေါ့နော်အပုံ20စတိုက်ဟိုနောက်ဆုံးကျွန်တော်မေကုန်း140ဟိုမေကုန်း140ကျော်တဲ့အချိန်မှာနည်းနည်းပြန်လွှဲလာတယ်လို့ထင်ရတယ်ဘာလို့လဲဆိုတော့ကျွန်တော်နောက်ဆုံးတော့ကိုကျွန်တော်အချိန်ဖယ်ထားတာ85မိနစ်ကျန်85မိနစ်မှာကျွန်တော်အကုန်ဖြည့်ပြီးသွားတယ်နောက်ဆုံးအကုန်60 85မိနစ်မှာကျွန်တော်အကုန်ဖြည့်ပြီးသွားတဲ့အချိန်မှာကျွန်တော်အချိန်မိနစ်20ကျော်ပို့သေးတယ်မိနစ်20ကျော်ပို့သေးတယ်โอเคပထမပိုင်းအပုတ်60အချိန်ကိုမနည်းလူဖြည့်ရတယ်ဒုတိယပိုင်းအပုတ်60အချိန်ကိုမနည်းလူဖြည့်ရတယ်တတိယပိုင်းအပုတ်60တတိယပိုင်းအပုတ်60မှာဒီကုန်းကြီးကြည့်လိုက်တာနဲ့လွယ်တယ်ဆိုတော့မျိုးကအဲ့ကြားပါပေါ့နော်ဒီကုန်း140ကျော်တဲ့အချိန်ကြားမှာ essence ကိုခံစားရတယ်ဆိုတော့ကျန်တဲ့မိကုန်းတွေကအရင်ခတ်တယ်ကျန်တဲ့မိကုန်းတွေအရင်ခတ်တယ်အဲ့ဆိုကိုကျူရာဒီ break အချိန်ကိုယူခဲ့လား break ယူရမှာယူခဲ့ break ယူတယ်ဆိုတော့အဲ့လိုမျိုးမျက်နှာတွေပါထပ်တက်လိုက်တယ်နောက်ဆုံးတစ်ခါပေါ့နော်ဟုတ်မျက်နှာတွေတော့ရလဲမဖြစ်မနေယူတင်နေထင်တယ်နော်ကျောင်းသားကျွန်တော်ကတော့ recommend လုပ်တယ်ဘာဖြစ်လို့လဲဆိုတော့ထုံလာမှာပဲနော်ထုံလာမှာပဲဟုတ် okay အဲ့ဆိုခုနပြောသလို panic attack ကတော့ရမှာပဲအမတော်ကဆိုလဲ panic attack ကိုရခဲ့ပြီးတော့ exam ကမအောင်တော့ဘူးလို့တောင်ထင်ပြီးတော့ give up လုပ်ချင်တာဒါပေမဲ့ give up မလုပ်ပဲလေရတာပဲဖြေလိုက်မယ်ဆိုတော့အဲ့လိုတွေလောရတာတော်တော်မလွယ်တော့အဲ့ feeling တော့ရှိတယ်ပေါ့နော်ဟုတ်တယ်အဲ့ feeling ကအရင်ဆိုးတယ်အဲ့ feeling ကိုကျွန်တော်တို့ဒီ full length မှာပေါ့နော် full length 1 2 3 4 5မှာအဲ့ feeling ကိုရအောင် overcome လုပ်ပါပေါ့နော် overcome လုပ်ပါဟို mentally strong ဖြစ်စင်ရအောင်အဲ့ဆိုဒီပထမ85မိနစ်မှာ60တော့ဖြေနိုင်ခဲ့တယ်နောက်85မိနစ်မှာ60ဖြေနိုင်တယ်အဲ့ဆို3ခုလုံးပြီးတဲ့ခါကျရင် exam ဖြေဖို့အတွက်အမတို့ပြီးတာမပြီးခင်မှာဟိုပေါ့မိနစ်20လောက်ပို့နေတယ်အဲ့လိုပြောတာပို့သေးတယ်ပေါ့နော်အော်ဒါ time management က is really ပေါ့နော်ပုံမှန်ဆိုရင်တော့အဲ့လိုမျိုးပေါ့နော်အချိန်တွေပိုရဲဆိုရင်တော့ဟိုမေးခွန်းတွေမှတ်ပေါ့နော်မေးခွန်းတွေဘာတွေမေးလဲဆိုတော့ဟိုလောက်တဲ့အချင်းရှိပြီမနေ့ကတော့ဘလို့မှမရတော့ဟိုဘလို့မှမရတော့ဟိုဒီအခန်းထဲကနေဒီအခန်းထဲမှာနေဦးမနေကြတော့ဘူးဆိုတော့
feeling ကြီးကတော်တော်ဆိုးဆိုးဝါးကိုဖြစ်တယ်ဆို ဟုတ် တော့ ပါနော်ဟုတ်တယ်နော် finish test လောက်ချပလိုက်တယ်မှာ လောက်ချလိုက်တယ်နော် လောက်ချပလိုက် review later မှာ review လုပ်ဖြစ်သေးလား မလုပ်တော့ဘူးကျွန်တော်မလုပ် ဟု တော့ တ်တယ်အမတို့ကလည်းမလုပ်ခဲ့ဘူးပေါ့နော်ဒါပေမဲ့တချို့တွေကတော့လုပ်ကြမှာပေါ့နော်ဒါ ဟိုလေအမဘာလို့လဲဆိုတော့ဟိုတစ်ခါသေးကြရင် second thoughts ကမှားရတယ်မှားရတယ်ပေါ့ ဟုတ်တယ် second thoughts ကမှားရတယ်ဆိုတော့ကျွန်တော် first thought ကိုပဲဟိုအတိယူလိုက်တယ် ဟုတ်တယ်နော်အဲ့ဆိုဒါ manage ဖြစ်တဲ့ exam မှာ time management ဘယ်လိုလုပ်ခဲ့လဲဆိုတော့မိခွန်းလေးဖြစ်နေတာပေါ့နော်အဲ့ဆိုသူကြားနေလေဒါအမဟို book camp မှာတော့တောက်လျှောက်ပြောပြခဲ့တယ် exam ဘယ်လိုပြင်ဆင်ခဲ့PMB exam အတွက်ဘယ်လိုပြင်ဆင်ခဲ့ရလဲဆိုတဲ့ဟာလေးပေါ့နော်ကိုတို့အဲ့ဒီမှာဆိုပြောရတဲ့ဒီစကားလုံးလေးဆိုအမတဘောကြတယ်ပေါ့နော်ဘယ်လိုပြင်ဆင်ခဲ့ရလဲဆိုတာလေးအမတစ်ချက်လောက်ပြောပြပါအောင်နော်ပြင်ဆင်ခဲ့ရတယ်ဆိုတော့ပထမဆုံးပေါ့နော်အမဒီ exam အတွက်ဆိုရင်မနေ့ကဆိုရင်လည်းကျွန်တော်မနက်ကပဲကျွန်တော်ပြန်ပြောတာပါအဲ့စကားကိုကျွန်တော်အမျိုးသမီးပြန်ဘာလဲဆိုတော့ကျွန်တော်အရင်တော့ heavy smoker heavy smoker ပေါ့ heavy smoker တယောက်အနေနဲ့ကျွန်တော် PMP exam ကိုထိုင်နိုင်မှုကျွန်တော်ကိုယ့်ဟာကိုအရင်ဆုံးဘာလုပ်လဲဆို SWOT analysis ကိုယ့်ဟာကို SWOT analysis အရင်ပြန်လုပ်တယ်နော်ဟိုအဲ့တော့ကျွန်တော်ရဲ့ weakness ကဘာမှသွားပြီးမိနေလဲဆိုရင်အချိန်တိုင်းဆက်လက်တောက်ချင်တဲ့ဟိုပါဘောနော်ဒီစိတ်ခံစားချက်ကြော်သွားလို့ရန်ခတ်တယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်ရအောင်အရင်ကြော်သွားတယ်ဒီပေါ်အရင်ကြော်သွားတယ်ဆိုတော့ကျွန်တော် smoking ကိုရအောင်ကျွန်တော် quit လုပ်တယ်smoking ကိုအရင် quit လုပ်တယ်ဆိုတော့ဒီဒါပထမဆုံးကျွန်တော်ပထမဆုံးစပြီးပြင်ဆင်မှုပေါ့နော် smoking ကိုကျွန်တော်အရင်ဆုံး quit လုပ်တယ်ပြီးတော့ဒုတိယတစ်ချက်ကျွန်တော်ရဲ့ဒီ personal အလုပ်မှာဆိုရင်လည်းကျွန်တော်တို့အလုပ်က3ဘက်လို့3ဘက်နော် nature 3ဘက်လို့3ဘက်နော်အဲ့မှာကျွန်တော်ပြန်လာကနေမှာကျွန်တော်ဆရာကိုလည်းကျွန်တော်ပြောလိုက်တယ်ဟာအရင်အခောက်တွေဆိုရင်မင်းတို့ခေါ်သမျှဖုန်းတွေဟိုတက်ခိုင်းသမျှဒီတွေကအကုန်တက်တယ်ဒီတစ်ခါတော့ငါဖုန်းက flight mode တင်ထားတယ်ငါဖုန်း flight mode တင်ထားမယ်ရေးကြည့်ရင် WhatsApp ကနေပဲ message ပို့ပါပေါ့နော်ကျွန်တော် back to back ကျွန်တော်နဲ့ Judy chain နဲ့ဟိုလည်းပြောထားတယ်ဟာအရင်တော့ဆိုဘာလို့အနေထားပြပါပဲငါမင်းတို့ support လုပ်တယ်ဒီတစ်ခါတော့ငါမလုပ်နိုင်ငါရဲ့ဒီစာမွန်ငါအတွက်အရေးကြီးတယ်ဆိုတော့ဟိုကိုယ့်ရဲ့စုပ်ဖြတ်ချက်ပြတ်သားမှာနော်ဟိုအီလာဝါလာတော့လို့မရဘူးပေါ့အဲ့တော့ကိုယ့်က flight mode တင်နေရရှိရတယ်တင်ထားတယ်ကျွန်တော်အိမ်ကိုဆိုတော့ကျွန်တော်ပြောထားတယ်အရေးကြီးစာပို့တာအရေးကြီးစာပို့တာဟိုဒီကြားထဲမှာကျွန်တော်ဖုန်းကို flight mode ကိုတော်တော်များများတင်ထားတယ်ဆိုတော့ကွန်ပျူတာနဲ့ချိတ်ထားတဲ့ fiber လွယ်လို့ပေါ့နော်အဲ့ fiber လည်းကျွန်တော်ရဲ့ personal data မဲ့သုံးတာဖြစ်တဲ့အတွက်တခြားဘာမှမရှိဘူးအဲ့တခုပဲကျွန်တော်ဟို social media ပေါ့နော် social media အသုံးကိုကျွန်တော်လုံးဝ short တယ်ပြီးတော့ကျွန်တော်ကျတော့ခုနအမကကျွန်တော်ပြောသလိုပေါ့နော်ဒီ SWOT analysis ပြန်လုပ်တဲ့အချိန်မှာကျွန်တော်စီမှာ strength ဆိုလို့ဘာပဲရှိလဲဆိုရင်3ဘက်တိငါအချိန်ပေးနိုင်တယ်4ဘက်တိအချိန်ပေးနိုင်မယ်ဆိုတော့ strength တစ်ခုပဲရှိတယ်ကျန်တဲ့ကောင်တွေ weakness တွေအသက်ကကြီးပြီးအုံနောက်ကမကောင်းတော့ဘူးဟိုရင်တော့လည်းညာမကောင်းဆိုတော့အကုန်လုံးကအဲ့တော့ကျွန်တော်ကိုယ့်ဟာကိုပဲဟိုကဒါမဟုတ်ဘူးဆိုရင် mitigate ပြန်လုပ်ရမယ်အမှားကဲဟုတ်ပြီဒီ weakness ကိုဘယ်လိုပြန် short မလဲဆိုရင် smoking ဆွဲနေတဲ့ habit ကိုကျွန်တော်ရအောင် short တယ်ပြီးတော့ရင်အဲ့ဒီမျိုးဟိုရင်တော့ဆိုကျွန်တော် personal အများများတယ်အိမ်မှာဆိုရင်လူဝင်လူထွက်မပြတ်ဘူးပါတီမပြတ်ဘူးအဲ့ဟာတွေအကုန်ကျွန်တော်လုံးဝကျွန်တော် short ချပလိုက်တယ်လုံးဝမသွားဘူးဟိုအိမ်မခေါ်ဘူးမဖိတ်ဘူးသူတို့ခေါ်ရင်မသွားဘူးပေါ့နော်ဒီ social တွေအကုန် short ချပလိုက်တယ်ဒီ exam oriented exam commitment ထားပဲအမှဟိုမျက်လုံးပွင့်ရင်စာချက်တယ်စာဖတ်တယ်စာဖတ်တယ်ပေါ့နော်စာဖတ်တယ်ဒီ3ဖတ်တိကိုဒီစာထဲပါပဲစိတ်နှစ်ထားကျန်တဲ့ဟာတွေကျွန်တော်ဘာမှကျွန်တော်ခေါင်းလေးမထည့်ဘူးနော်ဟုတ်ပါကိုသူရပြောတာလေးတဘောကြတယ်ဟိုမျက်လုံးနှလုံးပွင့်တာနဲ့ဟလားစာလောက်တာဟုတ်တယ်နော်နှလုံးပွင့်နှလုံးဘုခနေရတယ်ဟလားအဲ့လိုမျိုးဟလားဟုတ်တယ်အမဟုတ်ရှိသမျှအကုန်လုံးဟိုပါပဲ flight mode တွေ on နဲ့ဘာသူခေါ်ပေါ့နော်အရင်တော့ဆိုရင်သူတို့မခေါ်ရင်ကျွန်တော်ခေါ်တယ်ကျွန်တော်မခေါ်ရင်သူတို့ခေါ်တယ်အခုသူတို့ခေါ်တယ်ဟာမဟုတ်ကျွန်တော်မအားပါဘူးကျွန်တော်မသွားဘူးကျွန်တော်မလုပ်ဘူးပေါ့နော်ဒီလိုမျိုးဆိုတော့ဒီဟာလည်း self pressurize ဖြစ်စေတယ်ပေါ့အမဟိုလေကိုယ်က alert ဖြစ်နေတာပေါ့ alert ဖြစ်နေတာပေါ့အဲ့ဆိုတော့ဟုတ်တယ်နော်ဒါဟိုကိုတို့အနေနဲ့လဲဒါ PMP ပြီးလို့ရှင်တခြားတော့အမလည်းအမြဲတမ်းပြောဖြစ်တယ် PMP ဖြေမဲ့အကြောင်းသားတွေနဲ့လည်းအမအမြဲတမ်းပြောဖြစ်တယ်ဟုတ်ဆိုဒီ PMP ကို
ကိုယ့်ရဲ့ live မှာ chapter ပေါ့နော်ခဏယာယီအနေနဲ့ပဲအမတို့ ion site တင်နေလို့အမပြောလို့ရှိတယ်ပေါ့နော်ဒါကိုမြန်မြန်လောက်ဟုတ်တယ်နော်ကိုကြွားဆိုရင် next plan အများကြီးရှိတယ်ဟုတ်တယ်နော်ဒါမြန်လောက်ဆိုတာလေးကိုဒါလုံးဝဟိုအမတို့အံ့ဩဖို့ကောင်းတော့ပါတယ်3ဘက်အတွင်းကိုနော်ရအောင်ဖြည့်ခဲ့တာနော်3ဘက်အတွင်းရအောင်ဆိုတော့ okay အဲ့ဆိုအမနောက်ဟိုမိခွန်းနေနဲ့မေးချင်တာကြတော့exam preparation တက်ခုနကမေးခဲ့တာပဲလေနော် personal time ဘယ်လို manage လုပ်ခဲ့လဲဆိုတာလေးဟုတ်တယ်နော်အဲ့ဒီထပ်ပြောချင်တာရှိသေးလားပေါ့နော် personal time ဒီအကုန် short ပေါ့အမအကုန် short ထားပဲဟိုကျွန်တော်အိမ်ဆိုလဲဟိုကျွန်တော် remote မှာဖြစ်နေတဲ့အတွက် emergency ဆိုလဲဟိုပါပဲလေဟိုကျွန်တော်ဘာမှ handle မလုပ်ပေးနိုင်ဘူးဆိုတဲ့အချိန်မှာဟုတ်ပြီဟို empower ပေးထားရပေါ့အမအဲ့ဟုတ်ပြီလောက်ကြဟုတ်ကြအဲ့ဟုတ်ပြီကိုလောက်ကြ decision ချတာဒါပဲ flight mode တင်ပြီးစာလုပ်တာနဲ့ flight mode မတင်မဲ့စာလုပ်တဲ့ efficiency အများကြီးกว่าတယ်ဒါအများကြီးกว่าတယ်တကယ် efficient ဖြစ်ချင် flight mode တင်ပြီးတော့ပေါ့နော် flight mode တင်ပြီးတော့ဒီ social media နဲ့ဝေးနိုင်တယ်မြောက်ဝေးမှာနေပြီးစာလုပ်တာဒီတကယ် efficient ဖြစ်ပါတယ် efficient ဖြစ်တယ်ပေါ့နော်အဲ့ဆိုတော့နောက်တစ်ခုကအမတို့မေးချင်တာကြတော့ဘာကြောင့်လို့အမတို့ဒီနောက်တစ်ခုထပ်ပြီးအမမေးချင်တာလေအခုကအရင်ကိုတော့အားထည့်ထားတာနော် PMP ဖို့တက်လေကိုယ့်ရဲ့ဒီ career တစ်ခြားမှာကိုယ့်ရဲ့ live တစ်ခြားမှာပေါ့နော်ဒီအမတို့လေးလာကြီးနဲ့ပတ်သက်ပြီးတော့ဒီလောက်ကြာကြီးဟိုလေးလာစာရေးလေးလာဘူးလားနော်တောက်လျှောက်ဘူးဟုတ်ပါကျွန်တော်တို့ဟိုဘောနော်ဟိုအထက်တန်းဘွဲရတဲ့ကျွန်တော်စာအဲ့လိုမျိုးတစ်နေ့ကို8နာရီ10နာရီထိုင်လုပ်တယ်ဆိုတော့ကျွန်တော်မရှိဘူးဟုတ်တယ်တကယ်တော့မရှိဘူးကတော့မရှိဘူးဆိုတော့ဟိုနောက်ဆုံးစာလုပ်ခဲ့ခြင်းရတယ်လွန်ခဲ့တဲ့12နှစ်13နှစ်လောက်ဆိုတော့အဲ့လောက်တုန်းကအထီးရတယ်ဟိုစာမလုပ်ခဲ့ဘူးเนาะကျွန်တော်တို့မှာဟို study နဲ့တကယ်ဟို milestone ထားပြီးလုပ်ရမယ့် study မျိုးနဲ့အလှမ်းဝေးနေရကြပြီကိုယ့်အကိုပပပေါ့နော်ဟို engineering စာပပဖတ်တယ်ဟိုတကယ် target မရှိဘူးဟို KPI မရှိဘူးပေါ့နော်ဟို exam မရှိဘူး exam oriented မဟုတ်တဲ့ study မျိုးတွေပဲဆိုတော့ဟိုကိုယ့်အကိုဘယ်ရောက်လို့ဘယ်ရောက်မှမသိတဲ့ဟာမျိုးတွေပဲလုပ်ခဲ့တာများတယ်လေဆိုတော့ဟိုကျွန်တော် university တောက်လျှောက်ပါလေတနေ့ကို10နာရီစာထိုင်ဖတ်တယ်ဆိုတာမရှိဘူးဆိုတော့အမားနဲ့ကျွန်တော်နဲ့ဟိုအမားကလည်းဟုတ်ပြီဟိုအမားဘူကန်ထိုင်နေဖို့ဆိုရင်စာတနေ့ဘယ်နှနာရီဖတ်မလဲဖတ်နိုင်တဲ့အချိန်ပဲပြောပါဆိုတော့ကျွန်တော်8နာရီကျွန်တော် commitment ပေးတယ်ပေါ့နော်8နာရီ commitment ပေးရဆိုပေမဲ့တကယ်လုပ်ဖြစ်တာတော့ကျွန်တော်နေ့တိုင်းနီးပါပေါ့နော်အရင်ဟိုဂျုံကျသွားတဲ့ရက်တွေတော့လွယ်ကျွန်တော်8နာရီဟိုကျွန်တော် minimum commitment ဖြစ်အောင်ကျွန်တော်ထိုင်နေ8နာရီ plus ပဲကျွန်တော်ဟိုထိုင်နေပေါ့နော်ဟုတ်တယ်နော် okay အဲ့တော့ဒါအမတို့တရက်ကို8နာရီတိနော်ဒါအမ match လ4ရက်နေ့ကနေစပြီးတော့နော်အမတို့ဒါ bootcamp ကိုစဝင်ခဲ့တာသူရအနေနဲ့ပေါ့နော်တရက်8နာရီဆိုတော့စုပေါင်းအမတို့ဟိုအမဆွဲခဲ့ပြီးတဲ့ study plan လိုပါပဲ22 days နော်22 days ကလုံလောက်လားတို့မလို့ရှိရင်အချိန်နည်းနည်းပိုလားတခြားသူတွေအနေနဲ့ဆိုလို့ရှိရင်ကောကိုသူရကျတော့ဒီ3ဘက်လောက်3ဘက်နာဆိုတော့ဒီ3ဘက်လုံးကကိုသူရအလုပ်ကကျွန်တော်အချိန်ကြီးလို့ရတဲ့အနေထားပေါ့နော်အိမ်မှာတရက်8နာရီတိအမတို့သွားတယ်နော်ချိုးကြတော့လေအမတို့ဒီလုပ်ငန်းကိုဝင်နေတဲ့လူတွေဆိုလို့ရှိရင်တော့8နာရီမဟုတ်ရင်တော့မှပေါ့နော်ဒီ22 days နဲ့8နာရီနဲ့လုံလောက်တဲ့ဒီအချိန်ကလုံလောက်လားဒီ hours 2 days မလုံးတော့ပုံမှန်အလုံးလုံးနေတဲ့လူတွေဆိုရင်ဒါကတော့ပထမကအမက 2 days မရဘူး challenging အရင် challenging ဖြစ်တယ်တခုတော့ရှိရအမကခုနကျွန်တော်ကိုယ့်အကို SWOT analysis လုပ်ကြည့်တဲ့အချိန်မှာကျွန်တော် weakness ကမရတော့ဘူးတက်ကြီးပြီးအုံနောက်မှတ်ဉာဏ်အရင်ကတော့မရှိဘူးသူတို့ဘယ်လောက် intelligence ဖြစ်တယ်လဲဆိုတာတော့ဟိုဒါတော့လူတစ်ယောက်နဲ့တစ်ယောက် IQ ကိုပဲတော့ပေါ့နော်အဲ့တော့သူတို့ဘယ်လောက်အထိဟို IQ ကောင်းတယ်လဲဘယ်လောက်အထိမှတ်ဉာဏ်ကောင်းတယ်လဲဆိုတာပေါ်မှာလဲမူတည်နိုင်ပြီမဲ့ PMP မှာတော့ warrior အားလည်းအများကြီးလိုပါလိမ့်မယ်အများကြီးလိုရပါ warrior အားလည်းအများကြီးလိုပါလိမ့်မယ်ဘာလို့ဆိုတော့အဓိကကျွန်တော်တို့ဒီမိကိုအရှိတွေတကယ်ဖတ်ရတဲ့အချိန်မျိုးပေါ့နော်ခါလေကြာရမှာဟို study hall မှာကျွန်တော်တို့လုပ်ကြည့်မယ်ဆိုရင် keywords လေးတွေကမိကိုရဲ့မထင်မှတ်တဲ့နေရာလေးတွေမှာ keywords လေးတွေတသိလေးတွေအနေနဲ့ပေါ်နေတာလေးရှိတယ်ပေါ့နော်ဒီဥပမာသူတို့တွေက
သူတို့တွေကဒီ project တစ်ခုစနေတယ်ဒီ project ကတော့ block တန်တယ်ဒီပထမတစ်ချောင်းမှာတော့ critical information ပေးခဲ့တယ်ပေါ့နော်ဒုတိယတစ်ချောင်းလောက်စနေပြီသူတို့ကဘလော့ဆယ်အရန်အရေးကြီးတဲ့ stage ကိုရောက်နေတယ်သူတို့က predictive ကိုသုံးနေတယ်ဆိုရင်မှသူ predictive ဆိုတဲ့စလုံးကိုမသိမသာထည့်ပြီးသွားပြီအဲ့မှာ management မဖြစ်မနေ agile သုံးရမယ်ဆိုပြီးတော့ insist လုပ်နေတယ်ဘာဆက်လုပ်နေလဲဆိုတဲ့ question မျိုးပေါ့နော်အဲ့လို question မျိုးဆိုရင်သူ့ရဲ့ keywords ကဒုတိယ sentence ရဲ့အလယ်မှာပေးထားတာသူတို့ဒီ critical အနေထားမှာရောက်နေတယ် predictive လုပ်နေတယ်ဆိုတဲ့အတွက်ပေါ့နော် predictive ကိုသွတ်ချလို့မရဘူးဆိုတဲ့ concept ပေါ့နော်အဲ့ concept ကိုလက်ကင်ထားဆိုတော့တချို့မိကုန်းလေးတွေကကျတော့အလဲပါ keywords ပေးတာမျိုးရှိတတ်တဲ့အတွက်ကျွန်တော်ကတော့ဒီဘောနော်ဒီ practice များလုပ်ထားတာဒီစာမွေးကန်းထဲမှာကိုယ့်အတွက်ဝယ်ကူစေမယ်လို့ကျွန်တော်ထင်ပါတယ်နေပေါ့နော်ဟုတ်ကဲ့ပါဆိုတော့အမထပ်ပြီးတော့ဒါ exam preparation time management ပေါ့နော် exam တက်ဘယ်လောက်တောင်မှအားထည့်ခဲ့ရလဲ tremendous amount of effort ကိုအမတို့မဖြစ်မနေထည့်ရတယ်နော်အစစအရာအကုန်လုံးနော်အကုန်လုံးကိုအမတို့ scarify လုပ်ပြီးတော့ scarify လုပ်တယ်လို့ပြောရမှာပေါ့နော်အဲ့ဒါခေါင်းနဲ့အကုန်ထုတ်ပြီးတော့ဒါကိုပဲ first priority နဲ့သွားတဲ့အခါကျတိကျမှတ်လုပ်လို့ရှင်တော့အဆင်ပြေနိုင်တယ်မဖြစ်နိုင်ဘူးဆိုတာလုံးဝမရှိဘူးဆိုတာလေးရယ်နော်ဒါမှတော့အကန်တက်လုပ်ပြီးတော့ကိုသူရဆိုလို့ရှိရင်အမကြိုက်တဲ့ mindset ကတော့ကိုက exam date အတွက်ကို expire ကိုထားလိုက်တာလေနော်ဒီစက်ချောင်းနေမှာမရှိမရတော့ဟုတ်တယ်နော်ဒီ exam date ထားတယ်ဆွဲမင်းနဲ့ design မှလုပ်တဲ့ခါကျတော့အခုလိုအမအဆင်ပြေနဲ့အောင်မြင်သွားတော့အမတွေ့ရတဲ့အတွက်ကြောင့်အမနေတာလုံးဝ congratulation again ပေါ့နော်ဟုတ်ပါဟုတ်နော်ဟိုပေါ့အမသူ channel ပေါ့နော်ညီညီမတွေသူတို့အတွက်လည်းအခုရပေါ့နော်သူတို့တကယ် realistic တကယ်ဖြစ်တဲ့ plan ကိုတော့ကျွန်တော်ချစေချင်တယ်ပေါ့နော်ဟိုဘာပဲဖြစ်အမသူတို့စနေတနေ့တွေ personal အတိုင်းနေတကယ် short ပေါ့နော်ညဘက်တွေဆိုလည်းအနည်းဆုံးတော့တနာရီတော့ in touch ဖြစ်နေတယ်ဆိုရင်ဒါဟိုပါပဲ attachment ဖြစ်သွားမယ်ဟုတ်ကဲ့အမဟုတ်ဟိုနည်းနည်းဝေးသွားတာနဲ့စိမ့်သွားတော့စိမ့်သွားတယ်ဟုတ်တယ်ဝေးသွားတယ်ဟိုဒီဟာနဲ့ဝေးဝိုင်းစိမ့်သွားပြီးတော့ဒီကောင်မထိရမကင်ရဘူးဖြစ်သွားပြီးတော့ဟုတ်တယ်အမထက်လာတာပေါ့နော်ဒီ question တွေကိုမြင်တာနဲ့လေ PMP ဆိုတဲ့စကားလုံးက burden တွေဖြစ်ပြီးတော့ burden တွေပြီးတော့လေမလုပ်ချင်တော့တာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဆိုရင်အမတို့အခုတခြား question ကိုအမ move လုပ်လိုက်မယ်ဒါကတော့ကိုသူရရဲ့လုပ်ငန်းဝင် career နဲ့ပတ်သက်ပြီးတော့ပေါ့နော်ဘာဖြစ်လို့သူရအနေနဲ့ဒီ PMP certificate ကိုယူတာလဲပေါ့နော်ပြီးတော့ဒီ PMP certificate ရှိရတဲ့လူနဲ့မရှိရတဲ့သူဆိုလို့ရှိရင် UAE မှာနော် UAE ပေါ့နော်ဟုတ်တယ်နော်အလုံးရှာနဲ့ပတ်သက်ပြီးတော့အမတို့ဘလို့ကွာခြားချက်ရှိလဲဆိုတာလေးကိုအမတစ်ချက်လောက်လေးပြောပြပြနော်ကျွန်တော်ဟိုဒုတိယမြေကောကျွန်တော်အရင်စဖြည့်နေတယ်ပေါ့နော်ဟိုပထမဆုံးဒီ UAE ဆိုတဲ့နိုင်ငံကဟယ်လိုအော်ကြားရတယ်ကိုသူကပြောပါဟုတ် UAE ကလေအမ UAE ကတကယ်ဟိုပေါ့နော် education ကိုအရင် oriented တကယ်ထားတဲ့နိုင်ငံဖြစ်ပါတယ်ပေါ့နော်ဟိုအတိအကျဆုံး example တစ်ခုပြရမယ်ဆိုရင်ဟိုကျွန်တော်အောက်မှာလုပ်နေတဲ့ senior technician တွေဒီကျွန်တော်ထက် technical mature ဖြစ်တဲ့သူတွေပါပါတယ်ဒါပေမဲ့အဲ့လိုမျိုးပေါ့နော်ဟိုသူတို့ယူထားတဲ့ engineering ဘွဲဒီ diploma ဖြစ်နေလို့ပေါ့၎င်းအကြောင်းအမျိုးကြောင့်ပေါ့နော်ဘွဲအနေအထားတစ်ခုကြောင့်သူတို့ဒီကျွန်တော် reporting လုပ်နေရတာဖြစ်တယ်ဆိုတော့ UAE မှာဘွဲဆိုတော့သူအရန်ဟိုအတိအမှတ်ပြုတယ်ပေါ့နော်အတိအမှတ်ပြုတယ်ပြီးတော့ PMP တိကျပြောရင် PMP နဲ့ပတ်သက်ပြီးတော့ဆိုရင်ကျွန်တော်အတိညီမတရားပေါ့နော်သူက civil engineer မှာ civil engineer site engineer civil site engineer အတွေ့အကြုံကလည်းဟိုသူ3-4နှစ်လောက်ပဲအတွေ့အကြုံရှိတယ်ပေါ့နော်တကယ် strong experience တွေမှာမပါသေးဘူးဆိုတော့ engineer တရားဆိုတော့သူနဲ့အလားတူပေါ့နော်သူနဲ့အလားတူအနေအထားနဲ့ main ကလေး civil engineer ဆိုပြီးဒီရောက်လာတဲ့အချိန်မှာ professional career ကနေသူပယ်သွားကြတဲ့သူရှိတယ်အကြောင်းအမျိုးကြောင့်ပေါ့နော်ဟိုသူတို့ရဲ့ lack ကြောင့်တော်၎င်းအကြောင်းအမျိုးကြောင့်သူတို့ဒီ engineer ဆိုရဲဒီ career ကိုတက်လာရတဲ့လူတွေရှိတယ်ဒါပေမဲ့ဒီညီမလေးကျတော့သူကင်လာတယ် PMP ကင်လာတယ်ဒီရောက်လာတာနဲ့သူ interview 3-4ခုဆက်တိုက်ရတယ်3-4ခုဆက်တိုက်ရတယ်တစ်ပတ်အတွင်းမှာinterview တွေ3-4ခုဆက်တိုက်ရတယ်ဆိုတော့သူအလုပ်ကိုသူစိတ်ကြရွေးသွားတာ
ဆိုအစ်စေပဲဟိုအလုပ်မကြိုက်ဘူးမလုပ်ဘူးအေးဟုတ်ပြီဒီအလုပ်ကောင်းလို့ okay ဆိုတော့ဒီ UAE ကိုနိုင်ငံမျိုးမှာတော့ PNP ကိုအရင်သူတို့အတိအမှတ်ပြုတယ်ဒါတော့ကျွန်တော်ရဲ့ဟို personal team သုံးတော့ချက်ပါနော်ကျွန်တော်အနေနဲ့တော့ဘာကြောင့်ဟိုတယ်လဲဆိုတော့ကျွန်တော်ခံယူချက်ကတော့တစ်ခုပဲမှာဘောမှာအောင်မြင်မှုဆိုတာဘာလဲပေါ့နော်အောင်မြင်မှုဆိုတာကျွန်တော်တို့မှာရှိနေတဲ့ scale ရဲ့ opportunity ရဲ့တိုက်ဆိုင်သွားပြီဆိုရင်အောင်မြင်မှုဖြစ်နေပေါ့နော်ဒါကျွန်တော်ဟိုလွန်ခဲ့တဲ့ဟိုကလေးဘဝရဲ့ကျွန်တော်လက်ကင်ထားတဲ့ philosophy ဆိုတော့အခွင့်အရေးအမြဲတမ်းမလာဆိုတော့ကိုဒီအမြဲတမ်းကိုယ့်ရဲ့ scale ကိုကျွန်တော်တို့ upgrade လုပ်ထားဖြစ်အောင်လုပ်ထားရမယ်ဆိုတော့ကျွန်တော်ရဲ့ခံယူချက်ဖြစ်တဲ့အတွက်ကျွန်တော် PNP ကိုရအောင်လုပ်တာပါရအောင်ယူရပါတော့ဟုတ်ကဲ့ပါကောင်းပါတယ်ဒါအမတို့ဒီနိုင်ငံမှာကဒီ education ကိုအမတို့အရင်ကိုဦးစားပေးတဲ့နိုင်ငံလည်းဖြစ်တယ်ဒါ PNP ကိုလုံးဝအမ recognize ဖြစ်တဲ့နိုင်ငံလည်းဖြစ်တယ်ဆိုတဲ့အခါကျတော့အမတို့ ਨੇ ဒါ PNP certificate ကessential ပေါ့နော် essential လို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါကျေးဇူးပါအဲ့ဆိုနံပါတ်6အနေနဲ့အမမေးချင်တာတော့ဒီ oil and gas industry မှာပေါ့လုံးနေတဲ့သူတွေအတွက်ကောဟိုဒါတော့ခုနကအရှိမလဲဒီ PNP ရဲ့အရေးပါပုံတော့ပြောထားတာရှိနော်ဟိုက industry fix ဆိုတဲ့အခါကျတော့ဒါကဘယ်လောက်ထိထောက်ကူပြုမယ်လို့ထင်လဲဆိုတာလေးအမှတစ်ချက်လောက်ဟုတ်ပါဒီဟုတ်ကဲ့ပါဒီ project တိုင်းပါပေါ့ဒီကတော့ကျွန်တော်တို့ဒီစီးပွားရေးပေါ်မှာတော့ဟိုကျွန်တော်ပြန်ပြီးခုတာပေါ့ကဲစီးပွားရေးကောင်းတယ် project တွေရှိပြီဟေ့ဆိုတဲ့အချိန်တိုင်းတေးထားတယ်PNP ရှိထားတဲ့လူတယောက်အနေနဲ့ဝင်တိုးတာရယ် PNP မရှိဘဲဝင်တိုးတာရယ် opportunity အများကြီးပါမှာဒီကတော့ဟို data ပေါက်ပြောရဲတယ်ပေါ့နော် data ပေါက်ပြောရဲတယ်ပြီးတော့ PNP ကလည်းနောက်ပိုင်းမှာ oil and gas ကို focus နည်းနည်းလေးထားလာတယ်လို့ဟိုနည်းနည်းလေးသတိထားမိလာတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ full lab နေဖြည့်ကြည့်တယ်ဘာလို့ full lab နေဖြည့်ကြည့်ရဲဆိုတဲ့အချိန်မှာဒီ offshore ပေါ့နော် offshore နဲ့ပတ်သက်တဲ့ question လေးတွေပါလာတာအမှားသတိထားမိတယ်ဆိုတော့ PNP ရဲ့နောက်ပိုင်းသူတို့ရဲ့ marketing တွေ offshore sector oil and gas sector ဟို oil and gas sector data center sector ပေါ့နော်ဒီသုံးခုကိုသူတို့ penetrate ကြိုးစားပြီး penetrate လုပ်နေရလို့မြင်တဲ့အတွက်နောက်ပိုင်းမှာပေါ့နော်အကယ်၍ဟိုသူတို့ဒါအဲ့လို joint agreement ယူချလိုက်တယ်ဒီမှာလုပ်နေတဲ့သူတွေအနည်းဆုံးတော့ PNP တော့ရှိတဲ့နေဟေးဆိုရဲ statement တော့ထွက်လာခဲ့ပြီဆိုတော့စကားစစ်ချပြီးသားပေါ့နော်ဟုတ်တယ်နော်အဲ့တော့အများကြီးကွာဟသွားပါဟုတ်ကဲ့ပါဟုတ်ဒါကတော့အမခုနမိကွန်းနဲ့မှာတော့မပါဘူးပေါ့နော်ဒါအမသိချင်တာလေးပေါ့နော်အခုတို့အနေနဲ့ဆိုလို့ရှိရင် UAE မှာရောက်တာမြန်မာပြည်ကနေပြီးတော့ UAE တန်းရောက်သွားတယ်ထင်တယ်နော်အခုအဲ့လက်ရှိကုမ္ပဏီ9နှစ်ကျော်10နှစ်ထင်တယ်ပေါ့နော်အဲ့ဆိုတော့ဒါဟုတ်လားမသိဘူးနော်မဟုတ်ဘူးအမကျွန်တော်ဟိုလေကျွန်တော်မြန်မာပြည်မှာကျွန်တော်ရဲ့ career စတဲ့ကဟိုကျွန်တော် project နောက်လိုက်ပါဆိုတော့ဒီ wild gas project နောက်လိုက်ပါတယ်အရင်ဆုံးကျွန်တော်တို့ဒီ EPCC ဟို EPCC project နောက်လိုက်တယ်ပြီးတော့ကျွန်တော်ဟိုပါဘောလို့ရုံးမှာရန်ကုန်ရုံးမှာအခြေစိုက်မှာကျွန်တော်ပြန်ပြီးတော့တစ်နှစ်ခွဲလောက်ကျွန်တော် maintenance engineer ဆိုပြီးလုပ်ပြီးတယ်ပြီးတော့ကျွန်တော် technical engineering time အခြေစိုက်ကျွန်တော်ပြန်ပြီးတယ်ပြီးတော့ကျွန်တော် Korea အခြေစိုက်ဟို Honda Heavy Industry Offshore Division မှာကျွန်တော်ပြန်ပြီးတယ်ပေါ့နော်အဲ့အနေမှာကျွန်တော်ဒီကိုကျွန်တော် migrate လုပ်တာmigrate လုပ်တာပေါ့နော်ဟုတ်ကဲ့အဲ့ဆိုဒါကိုယ့်ရဲ့ဒီပေါ့နော်career တခြားမှာပေါ့နော်ကိုသိကြရတဲ့ struggle လုပ်ရတဲ့ဒီအတွေ့ဟိုဖြတ်တန်းခဲ့ရတဲ့ career ဒီရောက်ရှိလာပုံလေးပေါ့နော်ဒီအတွေ့အကြုံလေးတခြားကိုလိုဒီလမ်းကြောင်းမှာရောက်ချင်တဲ့လူငယ်တွေအတွက်အမားတို့အခုဘယ်လိုမျိုးအခုကိုဆိုလို့ရှိရင်ကိုအနေနဲ့ career မှာဆိုလို့ရှိရင်အတိုင်းအတာတစ်ခုဒီအောင်မြင်တဲ့လူတစ်ယောက်လို့အမားတို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဘယ်လိုမျိုးတခြား message တွေပေးချင်တာရှိလဲပေါ့နော်ကိုလိုဖြစ်ချင်တဲ့လူအတွက်ဆိုလို့ရှိရင်ဘယ်လိုမျိုးစူးစမ်းအထောက်တင်တယ်လို့ထင်လဲကိုစီမှာဆိုလဲအမားတို့ challenge တွေတော့အများကြီးကြုံခဲ့ရမှာပဲလေနော်ဆိုတော့ဒါလေးရောဗာ sharing လုပ်ချင်တာရှိမလဲပေါ့နော်ဟုတ်ကဲ့ပါ sharing လုပ်ချင်တာတော့အဓိကဒီဟာလဲဟိုပါဘောနော်ကျွန်တော် lifetime philosophy ပဲပေါ့နော်လူတယောက်နဲ့တယောက်ပေါ့တော့ဘဝတွေတနည်းနည်းတစ်ချိန်ချိန်မှာသွားကြတယ်ဆိုတော့သူတို့ရဲ့ spare time တွေသူတို့ဘယ်လိုအသုံးချလဲပေါ်မှာအများကြီးမြင်တည်တယ်ဟုတ်ဒါတော့ကျွန်တော်ဟိုကိုယ်ပိုင် philosophy လေးဖြစ်တယ်ဆိုတော့အခုတော့ကျွန်တော်ပြောရမှာကျွန်တော်ဟိုစောင်းတိတိကျကျမဖတ်တာ10နှစ်လောက်ရှိပြီဆိုပေမဲ့ဂျားထဲမှာတော့
ဟောပေါ့နော် engineering စာလေးတွေဟုတ်ပြီသူ့မှာတော့ KPI တော့မရှိဘူးဘယ်မျိုးဘယ်လိုပြီးအောင်ဖတ်ရမယ်ဆိုတော့ဒါပေမဲ့ continuous study ကတော့လုပ်နေကြတာပဲကျွန်တော် UDP ထဲမှာဆိုရင်ဝယ်ထားတဲ့ course တွေအများကြီးပဲဆိုတော့ကိုယ့်ရဲ့ scale ကိုပေါ့နော်ဒါလည်း PMP ထဲမှာလည်းအမြဲပါတယ်အမှားကိုယ့်ရဲ့ scale ကိုသူများ analyze လုပ်ပြီးကိုယ့်ရဲ့ gap ကို identify လုပ်ပြီးဖြည့်ပေးမလားကိုယ့်အကိုဖြည့်မလားဆိုတော့ပေါ့နော်ကိုယ့်အကိုဖြည့်ထားစေချင်တယ်ပေါ့နော်အကုန်လုံးဆိုတော့ဒီ oversee ရောက်တဲ့အချိန်ကျရင်အချိန်ကျရင် technical တကယ် strong ဖြစ်တဲ့သူလား strong မဖြစ်တဲ့သူလားကအရန်ကွာတယ်ပေါ့နော်ရှက်တီရတဲ့အနေအထားအရန်ကွာတယ်ကိုယ့်ရဲ့ယုံကြည်မှုပေါ့နော်ကိုယ့်ရဲ့ယုံကြည်မှုအများကွာတဲ့အတွက်ကိုယ့်ရဲ့အားလက်တဲ့အချိန်မှာကိုယ်စိတ်ဝင်စားတဲ့ technical gap တွေကိုဖြစ်ပေါ်တော့ management gap တွေကိုဖြစ်ဖြည့်ထားကြပါလို့တော့ကျွန်တော်ကသူကကျွန်တော်ပြောချင်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုဒါကိုကြပြောရဲ philosophy မှာဆိုလို့ရှိရင် if you don't plan for yourself ပေါ့နော် somebody will plan for you ပေါ့နော်ကိုကြရဲ့ link မှာလည်းဒါလွန်ခဲ့တဲ့နှစ်ကနေတူတယ်အရှင်းထားတာလည်းအမတွေ့လိုက်တယ်ပေါ့နော်ဟုတ်တယ်နော်အဲ့လိုပေါ့နော်ပြီးတော့ PMP မှာလည်းအမတို့စာကြောင်းတစ်ချောင်းလေးပါပါတယ် lifelong learning ဆိုတာလေးပေါ့နော်အခုဒါဆို PMP ဖြည့်ပြီးသွားပြီနောက်ထပ် next step အနေနဲ့ကိုကြအနေနဲ့ဒီအမတို့ education နဲ့ပတ်သက်ပြီး upgrade လုပ်ချင်တာလေးကိုတင်နေအောင်အမဆွေးနွေးဖြစ်ကြတယ်ဆိုတော့ဒါကောင်းမွန်ပါတယ်ဒါဆိုလို့ရှိရင်ကိုပြန်စူးစမ်းအားထုတ်နေတွေ့ကိုယ့်ရဲ့ gap တွေဖြစ်နေတွေ့ skillful ဖြစ်နေတွေ့ရတော့ကိုယ့်အတွက်ကတော့ opportunity ကတော့နေရာတိုင်းမှာရှိရဆိုတာလေးပေါ့နော်ဒါကိုပြောသွားတာပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုနောက်တစ်ခွက်ကျတော့အမတို့ဒီအခုပေါ့နော်oil gas industry မှာလုပ်နေတဲ့ဒီလူငယ်တွေအနေနဲ့ပေါ့နော်ဒါ UAE ကိုလာခြင်းတဲ့သူတွေအတွက်ကောခုနကမိကုန်းထဲမှာတော့ပါတာပေါ့နော်သူတို့အနေနဲ့သူကြပါစို့မြန်မာပြည်လာတယ်ပေါ့နော် UAE ကိုတန်းလာလို့ရော opportunity တွေဘယ်လိုရှိလဲအလုပ်ကိုင်ခွင့်လည်းနေဘယ်လိုရှိလဲဘယ်လိုမြင်လဲဆိုတာလေးတစ်ချက်လောက်နည်းနည်းအမတို့ပြောပြပါဦး UAE ကအခုဟိုပါဘောနော်ဟိုသူ့ရဲ့ political အနေအထားအရာကြည့်လို့ကျွန်တော် decline တက်ဖို့တော့စသွားနေပြီလို့ကျွန်တော်သုံးသပ်လို့ရတဲ့အနေအထားမှာရှိတယ်ပေါ့နော်တော့တချို့အပိုင်းတွေမှာ decline ဖြစ်နေပြီပြီးတချို့အပိုင်းတွေကြောင့်လည်းအဲ့လိုမျိုး cost saving တွေမဟာတရားဝင်ဘာပဲဖြစ်ဖြစ်မြန်မာပြည်ချက်တော့ကောင်းပါတယ်ဆိုတော့လာမယ်ဆိုရင်တော့ကျွန်တော်ကတော့ဒါစေချင်တယ်ဒါတဲ့အခါမှာတော့ပထမဆုံးတစ်ချက်ပေါ့နော်အရင်ဆုံး job တွေဒီနိုင်ငံလာပြီးအလုပ်ရှာကျွန်တော်အားမပေးဘူးဒီနိုင်ငံလာပြီးအလုပ်ရှာရဲဆိုတော့ကျွန်တော်တို့ထိုင်ခဲ့တဲ့ interview တွေအကုန်လုံးဒီဟိုပါဘောနော်ဒီ internet တွေပါမကောင်းတဲ့ခင်မှာတော့ကျွန်တော်တို့ဖုန်းနဲ့ပဲ interview ခဲ့တာပဲကျွန်တော် HHR ရလွန်နေတဲ့ဟုတ်ကဲ့လို့ဆက်လောက်ကကျွန်တော် HHR interview တဲ့အချိန်မှာဒီတိုင်းပဲ direct phone call နဲ့ပဲ interview ခဲ့တာပေါ့နော်ဒါကဒီလောက် internet facilities တွေကျွန်တော်တို့readily available ဖြစ်နေတဲ့အချိန်မှာတော့ဆိုတော့ဒီလာပြီးအလုပ်ရှာမယ်ဆိုတော့ concept ကိုကျွန်တော်အားမပေးဘူးပေါ့နော်ဘာဖြစ်လို့ဆိုတော့လောလောဆယ်လက်ရှိလုပ်နေတဲ့အလုပ် abandon လုပ်အောင်ဖြစ်တဲ့အတွက်ပြီးရင်ဒီမှာရှိတဲ့ living cost ကများတယ်ပြီးရင်ဒီ pressure ကများတယ်တယောက်နဲ့တယောက်လက်မတူ oil and gas က small sector ပေါ့နော်တကယ် marketing သမားတွေဆိုရင် niche marketing ခေါ်တာပေါ့အမှာတကယ်ဟို sector လေးတေးတာဖြစ်တဲ့အတွက်ဒီ Uricov to ပြီးတော့ဒီအခုဟိုပါပေါ့နော်ဒီ top 10 employers of UAE တို့သူတို့ရဲ့ ID တွေရှာပြီး LinkedIn ကျွန်တော် LinkedIn အရင်သုံးတယ် LinkedIn အရင်သုံးတော့ LinkedIn မှာထောက်လျှောက်တတ်တယ်ဒီ recruiter တွေရဲ့ဟိုဟာတွေကထောက်လျှောက်တတ်တယ်ဆိုတော့ကိုယ့်အခုပဲဟိုဒီဟာလည်းဟိုပါပဲ planning နဲ့ပတ်သက်ပြီးတော့အမှန်တကယ်လေးကျွန်တော် LinkedIn မှာအမှကြည့်ရင်လူအများကြီးပဲဆိုတော့အခုဆိုရင် LinkedIn တောင်းကြော်တယ်တောင်းအများကြီးတောင်းကြော်တာနော် sorry နော်တောင်းကြော်ရနော်ဟုတ်တယ်အမှအခုဆိုရင် LinkedIn ကဟိုလေလူတိုင်းဟိုတနေ့ကိုလူ invite လုပ်ရင်10ယောက်ဆို10ယောက်အယောက်လို့ limit လုပ်ချလိုက်ပြီလေအရင်တော့ limit မလုပ်ခင်တည်းကကျွန်တော်အားရင် LinkedIn မှာ invite လိုက်လုပ်တယ်ဆိုတော့ကျွန်တော် LinkedIn network ကကြီးရွယ်အဲ့တော့ဘာကောင်းလဲဆိုတော့ HR ရဲ့ register ပေါ့နော်ကျွန်တော် HR register လုပ်မယ်ဆိုရင်နှစ်ဟိုပါပေါ့နော်2ရက်3ရက်လောက်လုပ်ရင် oil and gas မှာ HR register အယောက်100လောက်ရအောင်ကျွန်တော် register လုပ်နိုင်အချိန်တော့နည်းနည်းတော့ပေးရမယ်ဆိုတော့အဲ့အယောက်100ကိုပဲပတ်ပြစ်ဟုတ်ဒါ online ကတင်တာမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်အဲ့ approach ကိုကျွန်တော်သုံးကြည့်ဘူးလေ
ကျွန်တော်သုံးကြည့်ပြီးလွန်ခဲ့တဲ့3 လလောက်ကကျွန်တော်ဟိုပါဘောနော်ဒီ transition တစ်ခုတော့ကြည့်မလားဆိုပြီးကျွန်တော်ပြစ်ကြည့်တဲ့အချိန်မှာဟို interview call တွေရတယ် interview call တွေရတယ်ဒီဟိုပါတွေပေါ့ interview call တွေရတယ်သူတို့က interest ပြတယ် interview call တွေရတယ်ဆိုတော့ approach လုပ်မယ်ဆိုတော့အဲ့လို approach လုပ်ဆိုရင်လည်းပေါ့နော် LinkedIn ကဖြစ်ဒါမှမဟုတ် Google ကနေရှာပြီးတော့သူတို့ရဲ့ဒီ website တွေ link တွေကနေဖြစ်ပေါ့နော်အဲ့တော့ပြန်သွားရမယ်ဆိုရင်ဒီ information technology ကိုကောင်းအသုံးချနိုင်မှာအဆင်ပြေပါနော်။ဒီလာပြီးအသုံးချဖို့ကတော့ကျွန်တော် recommend လုံးဝမလုပ်ပါဘူး။ဟုတ်ပါဘူး။ကိုယ့်ရဲ့ network ကို online network ကို expand လုပ်ပြီးတော့လုံးဝသက်တာလုပ်ဖို့လိုတယ်ပေါ့နော်အခုဒီ iron question တကယ်ဘယ်သူက top recruiter တွေလဲသူတို့ ਨੇ အမြဲတမ်းမချင်မပြတ်စောင့်ကြည့်ပြီးတော့ကိုက resume တွေပြစ်တင်ဖို့ပေါ့နော် resume ဆက်ပြီးဒါလေးကိုကိုအကြံပေးထားရဆိုတော့ဒါမှကျေးဇူးအများကြီးတင်ပါတယ်နော်ဒါ information တွေလုပ်ပေးတာ okay နောက်ဆုံးမေးခွန်းအနေနဲ့တော့ဒါကတော့အမ PNP ပဲပြန်ရောက်သွားပြီပေါ့နော်အဲ့ဒါဒါအမအခုတင်တန်းမှာ PNP ကုတူရာတို့တုန်းကဆိုလို့ရှိရင် PNP အမမမိတယ်ပေါ့နော်အဲ့ဒီအမိုက်မဲ့သိမကြသေးဘူးပေါ့ February လဆိုတော့ PNP ဖြေမယ်ဆိုတော့ aggressively เนาะဒါ moral page ကိုဆက်သွယ်တယ်အခုတချင်းcoach နဲ့အမနဲ့စကားပြောချင်တယ်တခါတည်း Zoom မှာတွေ့တယ်အရန်ကိုသူကစိတ်နစ်ပြီးတော့ဒါငါမရရင်မရဘူးဖြေရမယ်ဆိုတော့ဒီချိန်တွင်းမှာဖြေမယ်ဆိုတော့ determination ကိုအမလည်းတွေ့ရတာပေါ့အဲ့ဒါကြောင့်မလို့လဲအမကိုယ်တိုင်လည်းဒါမအားမလက်တဲ့အချိန်ဆိုတာထက်ကိုလည်းဒါကိုသင်ကျင်တယ်ကိုတို့ကလည်းဖြေမယ်ဒါဒီလိုစိတ်ထားရင်တော့အောင်မယ်ဆိုတာလဲဟိုနားလေပေါ့နော်အဲ့ဒါကြောင့်မလို့အမလည်းခုနကဒီ opportunity ကကိုတို့ကပြောဆို opportunity grabs လုပ်တင်တယ်ဆိုတာဒီ opportunity အမလည်းအမိယာမားလည်းတဲ့ချိန်ရုံးချိန်တွေမှာအမပြစ်ပြီးတော့တင်တဲ့အနေအထားတွေကြုံခဲ့ရတာပေါ့နော်အဲ့ဆိုတော့အမလည်းစူးစမ်းကြိုးအများကြီးနဲ့ပါတယ်ကိုတို့ကဒီ study ပဲဒီဟိုပါစောညီမစောဆိုလို့ရှင်လဲသူလည်းဒါမြင်နေတွေ့နေရတယ်မနေ့ကတော့စကားပြောဖြစ်နေကြတယ်ဆိုတော့နော်အဲ့ဆိုအမဒီမေးချင်တယ်မိကနောက်ဆုံးမေးခွန်းကတော့ဒီ PNP coach တော့အမရဲ့ဒီတင်တန်းမှာပေါ့နော်book can ယူခဲ့ရတဲ့အတွေ့အကြုံလေးဘယ်လိုရှိလဲဆိုတာလေးကိုပွင့်ပွင့်လင်းလင်းဝေဖန်သုံးသပ်ပေးပါအောင်ပေါ့နော်ဒါနောက်ဆုံးမေးခွန်းမှာဟုတ်ဟိုပထမဆုံးဟိုဘာလို့book can ကပထမဆုံးဟို stamina test ထဲတာတစ်ခုပဲပေါ့နော်အမားနဲ့4နာရီ6နာရီ4နာရီကျွန်တော်တစ်ခါကျ4နာရီ5နာရီ4နာရီเนาะဟုတ်တယ်4နာရီ5နာရီတောက်လျှောက်ထိုင်တာဆိုတာပထမဆုံးဒီဟာလဲပေါ့နော်ကျွန်တော်ပြောမှာအဲ့လိုအကြာကြီးထိုင်ပြီးတော့ဒီဇိုင်းမတ်ထိုင်နေဆိုတော့တော်တော်ရှားသွားပြီဒီဆိုတော့ကျွန်တော်ဒါပထမဆုံးပြန်ဖြစ် ice breaking ကိုအမားနဲ့ကျွန်တော်အတူတူပတ်တွဲပြီးဟို ice breaking လုပ်သွားတာပေါ့နော်ဟိုတကယ်ဟိုကျွန်တော်တို့ဟို momentum ပေါ့အမားဟို momentum ပထမဆုံးရတယ်ဆိုတော့ lecture တွေအမားနဲ့ကျွန်တော် lecture တွေသွားတယ်တနေ့ကို4နာရီ5နာရီထိုင်နေ lecture တွေပါတယ်ဆိုတော့အမားလည်း result oriented အမားတော့ဒီနေ့ဒီ slide ဒီလောက်မပြီးရင်အချိန်ကြာတိုးအချိန်ပို့ပေးမယ်အမစေတနာတော့အရင်များတယ်ပေါ့နော်အမအတန်ပုံသွားတဲ့အထိအတန်ပျောက်သွားတဲ့အထိအမတင်ပြီးတယ်ကျွန်တော်တို့အချိန်တစ်ခါလေကြာရင်ဟို4နာရီဆိုရင်မဲ့အဲ့လိုပေါ့နော်ဟို interest တွေများလာတယ်အမတင်ပြီးတဲ့ဟိုအမအမဟို single communication မဟုတ်ဘူးဆိုရင် single communication ဆိုတော့အမ4နာရီတင်မယ်ဆို4နာရီထောင်ပတ်ပြီးသွားတာပေါ့ဒါပေမဲ့ single communication မဟုတ်ဘူး discussion တွေပါတယ်နော်ဟုတ် discussion တွေပါလာတဲ့အချိန်မှာtime က expand အများကြီးဖြစ်သွားတယ်ဒါပေမဲ့ time expand ဖြစ်တဲ့ဟာကိုအမပေါ့နော်ဟိုတကယ်ကျွန်တော်တို့ကျေးဇူးလည်းအများကြီးတင်ပါတယ်ဟိုအမအဲ့ကောင်ရအောင်ပေါ့နော်ဟို expand ဖြစ်သွားတဲ့ time တွေကိုဟို quality မထိဘဲနဲ့ပေါ့နော် quality မထိဘဲနဲ့ဟိုဒီ project handover ပြန်လုပ်တဲ့ပုံစံမျိုးပေါ့နော်အဲ့တော့အမဘက်ကနေအများကြီးကျွန်တော်တို့ဒီ theoretically ပိုင်းပေါ့နော်ဒီ approach ပိုင်းအများကြီး support ပေးပါတယ် mentally ပိုင်းလည်းအများကြီးအမကျွန်တော် support ပေးပါတယ်ပေါ့နော်ဟိုဘာလို့လူဆိုတာအမဟိုစိတ်တက်ကြွတဲ့အချိန်ရှိမယ်ကြားတဲ့အချိန်ရှိမယ်ပေါ့နော်အဲ့လိုမျိုးအချိန်မှာကြားတဲ့အချိန်ရောက်သွားတယ်ဆိုရင်ဘာပဲဖြစ်အမရောညီမရောပေါ့နော်ညီမစောနေရအောင်နော်ဟို mentally support ကအများကြီးပေးပါတယ်ဆိုတော့ synergy effect ဟိုတကယ်ခံစားရပါတယ်ဆိုတော့ဒီအောင်သွားတဲ့အဲမှာအမားတို့ support မပါဘူးဆိုရင်ကျွန်တော်သိကြတယ်ဒီနေ့လည်း status က change ဖြစ်အောင်မဟုတ်သေးဘူးပေါ့နော်ဒီအမားတောက်လျှောက် follow လိုက်ပေးရယ်
folder တိုက်ပေးတယ်ပြီးအမရဲ့ lecture notes တွေက lecture notes တွေကတော်တော်လေးကို for future reference ပေါ့နော်တကယ်လေးကိုဟိုပြည့်စုံတဲ့ lecture notes တွေပါlecture notes တွေကတကယ်ပြည့်စုံပါဟုတ်တယ်ဒါလည်းခုနက synergy ပေါ့အပြင်အလန်ပေါ့နော်ဒါကုတူရရဲ့ effort တွေကအရန်ကိုအမဟိုဇွဲလုံးလောက်ဝရိယကိုအားထုတ်တာလဲအမကိုယ်တိုင်လည်းမချီတူပဲမနေနိုင်ဘူးပေါ့နော်အပြင်လည်းမှာပဲနော်အမလည်းစူးစမ်းထုတ်ယူနေတယ်နော်အဲ့ဒါဆိုတော့ဒါအမကျေးဇူးတင်ပါတယ်တခြားကုတူရအနေနဲ့ရောပြောချင်တာပါရှိအောင်မလဲနော်နောက်ဆုံးအနေနဲ့ပြောချင်တာများနောက်ဆုံးအနေနဲ့ဆိုတော့အခုကဒီ PNB ဖြည့်တဲ့လူတိုင်းပေါ့နော်အခု commitment ပါပဲ commitment ပေါ့နော်အဓိက commitment မှာကိုဒီဟို extrovert လား introvert လားကိုယ့်အကိုအရင်သိအောင်လုပ်ပါနော်ဟိုတယောက်တည်းနဲ့လည်းဖြစ်တယ် hey ဆိုတဲ့လူမျိုးဆိုလည်းတယောက်တည်းကိုယ့်ရဲ့ commitment ကိုယ့်အကိုပြတ်တက်တာထားပြီးတော့လုပ်ပါမဟုတ်ဘူးဆိုလည်း synergy effect ပေါ့နော်ကျွန်တော်ထင်တယ်အမဟို regular bootcamp မဟုတ်ဘူးဆိုရင်တော့အမဟိုလေဟို group လေးတွေနဲ့ပေါ့နော်ဟို group လေးနဲ့အမ pairing system လုပ်ပြီးတော့အမတခါတည်းဟိုသူတို့အပြန်အလှန်ထိန်းချောင်းခိုင်းတဲ့ပုံစံမျိုးနဲ့သွားနေကြဆိုတော့ဟိုဒီလက်တွဲမဖြုတ်လိုက်ကြပါနဲ့ပေါ့နော်ဟိုတခါလေကြာရင်ဟိုစိတ်ထက်ကျသွားတဲ့အချိန်တွေရှိတယ်သူများတွေကတော့ရားနေငါတယောက်တည်းမရဘူးသူတို့ပဲရတယ်ငါမရဘူးအဲ့လိုစိတ်ထက်ရှိလာခဲ့ရင်ပို့စိုးစားပြီးတော့ဒီအခြေအနေကိုကြော်လွားပါလို့ကျွန်တော်အားလုံးကျွန်တော်စကားပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲဆိုလို့ရှိရင်အမတို့ဒီ interview session လေးကိုအမအဆုံးသတ်လိုက်ပါမယ်နော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်